사기사야봐사루강은디사기마워자강성마베워자베나묘시렘데워자리묘시바에짜게워게아메에나에소리시바시스파게티레야바아떡시야레마워바리시메레니마떡시야레마로껍띠야메와인야메위스키야메그와인소프트네비야레야바레ညီမရသားလို့ရအောင်ဘာရှိလဲမသိဘူး။မိုင်းစားဖို့အတွက်ဆိုရင်ကာရီရှိမယ်၊ချမင်းကျော်လည်းရှိပါတယ်။အမီးရောညီမဘာရမလဲမသိဘူး။အမီးကအာလူကျော်ရမယ်၊ငါမုန်းကျော်ရမယ်၊ပြီးသွားရင်ကန့်ဟန်ကျော်လည်းရပါတယ်။ဟာအဲ့ဆိုအမီးကတော့မစားသေးပါဘူး။ဒါဆိုရင်ညီမဘီယာတစ်လုံးတော့ပေးပါ။ဟုတ်ကဲ့ပါခဏလေးဒီမှာနော်။ဘောက်ကြောင့်တဝဲစပါဂက်တီတဝဲပေးရအောင်။ဟာဟုတ်ကဲ့ပါရှင်။ဒါတော့ပေါ့ဆော့ဆစ်ပါသားစပါဂက်တီပါ။ဟာစားလို့ကောင်းမဲ့ပုံလေ။အရန်ကောင်းပါမယ်။ဘီယာနဲ့လည်းလိုက်တယ်။စားကြည့်ပါဦးလား။ Go ။စားလို့ကောင်းမယ်။ဘာများလို့သေးလဲရှင်။အော်ဘာမှမလို့ပါဝင်နော်။ပြည့်စုံပါမယ်။အရသာလည်းရှိရဲစားလို့လည်းကောင်းတယ်။မလိမ်မိုးနဲ့မလိမ်မာအခရာပူစေ။တားလို့လို့လို့ချွေးပြာဝါစတောင်းမနေပါဘူး။စကေရထခါကညှစ်စေးရအနာဆောင်စကားနဲ့စီကြမိချစ်တော်မောင်မောင်။ပြုံးမြလိုလိုက်ရရင်မိုက်ချင်လား။အသာရရိုင်းလိုက်ရှိုင်းငုံတော်။လှလချင်းချင်းသူ့အသွင်ကိုရှူးမြင်များ။အရင်မထားပဲမဖြစ်အောင်။Chit-tom-om-om, chit-tom-om-om, chit-tom-om-om.